မင်္ဂလာပါဆရာတက်နေရဲ့စိတ်ကောက်စီဘက်ကအနတောင်းတန်ထုံးမယ်လို့ပြောလိုက်တော့အတော်လေးခေးရိုက်သွားခဲ့ပါတယ်အခု NUG ရဲ့ຫນွေဥပန်ကလည်းအဲ့နတောင်းတန်ကိုတရားမဝင်ဘူးဆိုပြီးထုတ်ပြန်လိုက်ပါတယ်အဲ့လိုထုတ်ပြန်ချက်တွေပေါ်မှာရောဘယ်လိုမြင်လဲခင်ဗျနောက်ဆက်တွဲနတောင်းတန်ရဲ့တရားမှုကဘယ်လိုဖြစ်လာနိုင်မလဲဆိုတာလေးဆရာတက်နေရဲ့အမြင်လေးသုံးသပ်ချက်ပြောပြပေးလို့ရမလားခင်ဗျအင်းယူကြည့်အပါဝင်ကျွန်တော်တို့တိုင်းသားလက်နဲ့ကန်ပြီးတော့နှွေဦးတို့လာရဲမှာပါဝင်နေတဲ့အစုအဖွဲ့အားလုံးပေါ့တို့တော့နိုင်ငံတကာကအစပ်ဒီစက္ကစားကိုအစိုးရအဖြစ်ဘယ်သူမှအကြည့်မှမပြုကြပါဆိုတော့သူလုတ်ထားသမျှအားလုံးအခုကျန်းမာရေးတောင်းတန်ထုတ်တယ်တခြားဟာတွေလည်းလုတ်ပါလုတ်ခဲ့သမျှတွေအားလုံးကတရားမဝင်ပါဘူးအဲ့ဒါကြောင့်ဒီထောင်းတာထလို့ဖက်တဲ့ဆန်ပတ်တဲ့ပြီးတော့အန်ယူဂျီစိုးနဲ့ထုတ်ပြတဲ့ဟာကတကယ်လို့အန်ယူဂျီဆိုတာအထောက်အစံမှာသူတို့ရွေးကောက်ပွဲအနိုင်ရတယ်သူကဒီကျွန်တော်တို့နိုင်ငံမှာအစိုးရဖွဲ့မဲ့အဖွဲ့အစည်းဖြစ်တယ်တကယ်တော့သူကအစိုးရလုံမဲ့အဖွဲ့အစည်းပေါ့အဲ့လိုဖြစ်နေတယ်ဆိုတော့အဲ့ဒါကိုဒီစကားစကားနဲ့အာနာပြန်လိုက်တာစကားစကားကိုကျွန်တော်တို့ကနိုင်ငံတော်အစိုးရအစိုးရအဖြစ်ဒီမှာမဖြစ်ဘူးအဲ့တော့သူလုံးကပြတာကြီးဟာကျန်းဝင်တောင်းတာဆိုပါလေတရားမဝင်ပါဘူးဝင်မဲပါပဲကျွန်တော်တို့လည်းအဲ့ဒါလိုပဲမြင်တယ်ပေါ့ကျန်းဝင်တောင်းတာထုတ်လိုက်လို့ဖြစ်လာတဲ့အကျိုးဆက်ကတော့ငွေကြေးဖောင်းဖောင်းမှုအဲ့ဒါတွေကလာမယ်ငွေကြေးဖောင်းဖောင်းမှုဆိုတာတကယ်တော့ဒီဝေလူအားတွေပြီးတော့ထုတ်ကုန်တယ်အဲ့ဒီကြမ်းမှာကမောက်ကမဖြစ်လာနောက်ဆုံးတော့နိုင်ငံတော်စီပွားရေးချုပ်ချုံကြတာခံမှာကတော့ပြည်သူလူထုပေါ့ပြောချင်တာကတော့အဲ့ဒါနဲ့တစင်ချင်းဒီနိုင်ငံကကျွန်တော်တို့ first state ပေါ့ချက်ဆုံးနိုင်ငံပေါ့တွန်းပို့နိုင်ငံတွန်းပို့နေတဲ့ဟာကကျွန်တော်အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာထက်နေကျေးဇူးတင်ပါတယ်ခင်ဗျအခုနောက်ထပ်မေးချင်တာလေးကစကိုင်းတိုင်းအတွင်းမှာပေါ့နော်အခုနောက်ပိုင်းမှာဆိုရင် PDF ADS အခန်းတွေစင်းနေတိုက်ခိုက်ခံရမှုတွေကတော်တော်များများတွေ့လာရတယ်လေးစီလိုလိုဖြစ်နေတယ်ပေါ့ခင်ဗျအဲ့ပေါ်မှာဘာကြောင့်ဖြစ်ရတာလဲဘလို့ကောက်ွယ်တင့်လဲဆိုတာလေးဆရာထက်နေရဲ့ပုံသက်ချက်အမြင်လေးပြောပြပေးလို့ရမလားခင်ဗျစစ်ကောင်စီဟာအခုဒီနေဦးတော်လှန်ရေးမှာဖြစ်ဖြစ်တလျှောက်လုံးပေါ့ကျွန်တော်တို့တော်လှန်ရေးဖက်တော်သားတီအပေါ်ဘလို့ပေါ်လစီဒီပါတီချတယ်လဲစီရလုတ်တယ်လဲဆိုရင်ပထမကျွန်တော်တို့ကိုပံ့ပိုးနေတဲ့ပြည်သူတွေကိုတစ်ဖက်ကနဲ့ချင်းချောက်တစ်ဖက်ကနဲ့စီယုံသူတို့နဲ့ကျွန်တော်တို့ပြည်သူတွေကြားကျွန်တော်တို့စိတ်ဓာတ်ကိုပြတ်အောင်လုပ်အဲ့ဒါနဲ့တဖြည်းဖြည်းချင်းကျွန်တော်တို့တော်လှန်ရေးကိုမှင်းမှင်းအောင်လုပ်ပြီးတော့နောက်ဆုံးအပြုတ်တိုက်အဲ့ဒါကသူ့ရဲ့တစ်လျှောက်လုံးအသုံးပြုလာတဲ့ policy ပါပဲဒါကတော့အားလုံးတည်ထားပြီးဖြစ်ပါလိမ့်မယ်အခုနိုင်ဦးတော်လှန်ရေးကာလမှာဒီမေပြန့်ဖက်မှာတော့အခုစကိုင်းတိုင်းကစီရေအပြင်းထန်ဆုံးနောက်တစ်ဖက်မှာကျွန်တော်တို့ဒေတာကာကွယ်တပ်ဖွဲ့တွေ BDF တွေအင်အားအကောင်းဆုံးနေရလို့ပြောလို့ရပါတယ်။ဘာလို့ဆိုတော့အဲ့ဒီဒေတာကစီရေအင်မတန်မှအရေးကြီးတဲ့အရေးပါတဲ့ဒေတာဆိုတာတစ်ဖက်ကအတိထားပြီးဖြစ်ပါတယ်။အဲ့ဒါကြောင့်လဲအဲ့ဒီဘက်မှာအဲ့ဒီနေရာဒီမှာဒီစီရေကပြင်းထန်နေတာဖြစ်တယ်။ဆိုတော့အခုကျွန်တော်တို့ဒီနှစ်ခွဲတာတိုက်ပွဲကာလမှာစစ်ကောင်စီကအကြဖက်ရောက်နေတယ်ဒါပေမဲ့သူကဘယ်တော့မှလက်လျှော့မှာမဟုတ်ဘူးအဆုံးတိုင်တွားဖို့သူကတော့ဆက်ပြီးတော့ကျွန်တော်တို့ကိုဖြိုချနိုင်ဖို့လုပ်မှာပဲပေါ့ဆိုတော့ကျွန်တော်တို့မှာတိုက်ပွဲတစ်ခုစစ်စင်ရေးတစ်ခုအောင်နိုင်ဖို့ဆိုရင်ကျွန်တော်တို့လက်နက်ကင်ဒီအနေနဲ့တည်ထားဖို့ကနှစ်နှစ်တာကျွန်တော်တို့ရဲ့စီရေးပြီးတော့ပြည်သူတွေစိတ်ဓာတ်ဒီအတွေ့အကြုံတွေကျွန်တော်တို့ဖဲ့ရီထက်ကအားနည်းချက်တွေအားသာချက်တွေပြီးတော့ရန်သူဖက်ကအားနည်းချက်တွေအားသာချက်တွေအဲ့ဒါတွေကတော့ကျွန်တော်တို့နည်းနည်းညံ့ညံ့ကျွန်တော်တို့သုံးသပ်နားလည်ဖို့တော့လိုပါတယ်ဒီအားနည်းချက်တွေကိုအားနည်းချက်ကိုကျွန်တော်တို့အားသာချက်အဖြစ်ပြန်ပြီးတော့အဆုံးချနိုင်အောင်ကျွန်တော်တို့ဖက်မကလည်းပြုတ်ပြင်းရတဲ့တတ်တိရှိရမယ်ပြင်းစင်ရတဲ့တတိရှိရမယ်အဲ့ဒါမှတာကျွန်တော်တို့ကဒီတိုက်ပွဲဒီကဒီအောင်မြင်နိုင်မှာ
ဖြစ်တယ်တကယ်တော့အဲ့ဒီ data ကစီးရေးကျွန်တော်တို့ဘက်ကအားကောင်းတယ်ဆိုပေမဲ့ဒီ data မှာကျွန်တော်တို့ data ကာကွယ်ရေးတပ်ဖွဲ့တွေ PDF တွေအင်အားကောင်းတဲ့နေရာဖြစ်တယ်ဖွဲ့စည်းလေးများတယ်သို့သောကျွန်တော်တို့မှာစီးရေးအရာပူးပေါင်းဆောင်ရွက်မှုချိတ်ဆက်မှုမှာအားနည်းနေနိုင်ပါတယ်အဲ့ဒီအားနည်းချက်ကိုရန်သူကအသုံးချပြီးတော့မှကျွန်တော်တို့ကိုကျွန်တော်တို့ကိုဖြူနေတာဖြစ်ပါတယ်အဲဒါကြောင့်စီးရေးအောင်နိုင်ဖို့ဆိုရင်အဓိကကတော့စီးရေးမှာတော့ chain of command ကအင်မတန်မှအရေးကြီးတယ်အဲ့ဒီ data ဒီမှာဒီဖွဲ့စည်းလေးတွေအများကြီးရှိပါတယ်အားရစရာလည်းကောင်းပါတယ်အဲ့ဒီမှာတပ်ပေါင်းစုအနေနဲ့စီးရေးပို့ဆောင်မှုကအားနည်းနေနိုင်ပါတယ်အဲ့ဒါကလည်းကျွန်တော်တို့စီးရေးမှာနည်းနည်းကျွန်တော်တို့အသာစီမရနိုင်တဲ့အချက်တွေဖြစ်လိမ့်မယ်လို့ကျွန်တော်ပြောချင်တယ်ဒီတော့တပ်ပေါင်းစုအနေအထားနဲ့စီးရေးပို့ဆောင်မယ်ဆိုရင်လေတိုက်ပွဲတစ်ခုမှာအမိတ်စီးစင်ဖို့ကတခုတည်းဖြစ်တဲ့တပ်ပေါင်းစုစုပဲမဲ့ကျွန်တော်တို့ chain of command အမိတ်စီးစင်ဖို့ကစုစည်းဖို့တခုတည်းဖြစ်ဖို့လိုတယ်ဒါမှသာကျွန်တော်တို့ကချိတ်ဆက်ဖို့အားကောင်းကောင်းနဲ့ကျွန်တော်တို့ဟန်ချက်ညီညီတိုက်ပွဲဝင်နိုင်မှာဖြစ်တယ်။တစ်ဖက်ကရန်သူကိုကြည့်လိုက်ရင်စက္ကဆကတခုတည်းပါ။အမိတ်စီစင်မှုစုဖွဲ့မှုမှာသူ့ဖက်မှာအတွေ့အကြုံရသူအားကောင်းခဲ့တယ်။သူ့ဖက်မှာသူတို့တပ်ပေါင်းစုတွေပါတယ်ရှိဖို့မလိုဘူး။တစ်ဖက်ထဲနဲ့သူတို့ကအဲ့ဒါလိုစီစင်ရဲ့လုပ်လာတဲ့နေရာမှာသူတို့ဖက်က chain of command အမိတ်စီစင်မှုတခုတည်းအောက်ကနေပေါ်တော့စီရဲ့အရာတိုက်ခတ်ရေးမှာသူတို့ဖက်ကပို့ပြီးတော့ဒီကောင်းနိုင်ပါတယ်ဆိုတော့အဲ့ဒီ data ကကျွန်တော်တို့မှာခုတိုက်ပွဲဒီခုတိုက်ပွဲတစ်ခုကျဆုံးတယ်ဆိုရင်ကျွန်တော်တို့အာသာချက်ကိုအားနဲ့ချက်ကိုအာသာချက်ဖြစ်ချက်ချင်းကျွန်တော်တို့ပြောင်းရရမယ်ပြူရမယ်ပြင်ရရမယ်အဲ့ဒါကိုအဖွဲသူ့အဖွဲအဲ့ဒါကို data သူ့ data အစူရာမျိုးမဟုတ်ဘဲနဲ့ဒီနေ့ဥတော်ဆိုင်ရေးရဲ့ဥတီချက်ကအစ်အာနာဆင်ရှင်နဲ့ဖြူချပြီးတော့ကျွန်တော်တို့နိုင်ငံတစ်ခုလုံး Federal Democracy ပြောင်းစုတည်ဆောက်ရေးဆိုတာကျွန်တော်တို့တနိုင်ငံလုံးအတွက်ဖြစ်တယ်။အဖွဲ့အစည်းတစ်ခုတည်းဒေသတစ်ခုအတွက်မဟုတ်ဘူး။အဲ့ဒါလည်းကျွန်တော်တို့ကောင်းကောင်းနားလည်ပြီးတော့တတိချက်ဖို့လုပ်တယ်။အဲ့ဒါမှသာကျွန်တော်တို့လိုချင်နေတဲ့ဒီဒေသတစ်ခုအဖွဲ့အစည်းတစ်ခုအောင်နိုင်ရတဲ့တပီလုံးတနိုင်ငံလုံးအမျိုးသားတရားလုံးအိုင်အောင်ဖြစ်ကအဲ့ဒါကအင်မတန်အရေးကြီးတယ်။အဲ့ဒါမှသာကျွန်တော်တို့ဒီတော်ဆန်ရေကကျွန်တော်တို့လူချင်းတဲ့ပန်းတိုင်ရောက်ရှိတဲ့အခြေတွန်းနိုင်မှာဖြစ်တယ်ဟုတ်ကဲ့ကျေးဇူးတင်ပါ